အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တယ်လီမလောပါနေပဲပြန်ကြည့်ပြလိုက်ပါတယ်ဒီမှာတော့ကျွန်တော်ပြပြပေးသွားမယ့်အကြောင်းတွေကတော့ကျွန်တော်တို့ TikTok account ဒီဖွင့်လိုက်တဲ့ကျွန်တော် Outlook Media ပေါ့နော်ဒီလိုမျိုးကျွန်တော်တို့က account have fee loss ဆိုပြီးကြားသွားလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးဖြည့်ရှင်းလို့ရမလဲဆိုတဲ့အကြောင်းတွေကိုဒီနေ့မှာတော့ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေက TikTok account တွေကိုခုနကလို VPN တွေကျော်ပြီးကျွန်တော်တို့ဖွင့်လိုက်တဲ့အခါမှာကျွန်တော်တို့ဒီ TikTok account ဖွင့်တဲ့အချိန်တော့ကျွန်တော်တို့ရဲ့ဒီ Outlook Media ကျွန်တော်သုံးလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ account ကိုဖွင့်ပြီးတော့9ရက်လောက်ကြာတဲ့အချိန်မှာကျွန်တော်တို့ပြန်ဝင်လို့ရှိရင်ပေါ့နော်ကျွန်တော်တို့ account တွေအဲ့ဒီလိုမျိုးyour account have been lost ဆိုပြီးကျွန်တော်ဖြစ်သွားတယ်ပေါ့နော်ဒီနေ့မှာတော့ဒီလိုမျိုးဖြစ်သွားတာကိုကျွန်တော်တို့ဘယ်လိုမျိုးဖြည့်ရှင်းလို့ရမလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြောပြပေးသွားမှာပါပထမဆုံးကျွန်တော်တို့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ VPN ပေါ့နော်ကျွန်တော်တို့ VPN ကဒီ TikTok account ဖွင့်ခဲ့တော့ကကျွန်တော်တို့ကဂျပန်ကိုယူထားတယ်ဆိုရင်ကျွန်တော်တို့ဂျပန်ဆိုဂျပန်ကိုပြန်ယူပဲပေါ့နော်ဒီလိုမျိုးဆိုရကျွန်တော်တို့ US account ဖွင့်ထားတယ်ဆိုရင် US ကိုကျွန်တော်တို့ပြန်ယူပြီးပဲကျွန်တော်တို့ဂျပန် account ဖွင့်ထားပြတဲ့ဂျပန်ကိုကျွန်တော်ပြန်ယူလိုက်ပဲပေါ့နော်ယူပြီးသွားပြီဆိုရင်ကျွန်တော်တို့က account ချဲလိုက်မှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီစကြင်ဝင်ရင်တော့သူက Outlook ကြော်ပေါ်မှာကျွန်တော်တို့ကဒီစကြင်ဝင်တဲ့ပုံစံမျိုးကျွန်တော်တွေ့လိမ့်မယ်ပေါ့နော်တွေ့လို့ကျွန်တော်တို့ဝင်လိုက်လို့ရှိရင်ဒီ account မှာအခုလိုမျိုးကျွန်တော်တို့က log ကြနေရအောင်တွေ့ရမှာဖြစ်ပါတယ်ဟိုဒီလိုမျိုးကျွန်တော်တို့ log ကြနေအောင်တွေ့ပြီဆိုရင်ဗာဆက်လုံးမလဲဆိုရင်ဒီ next ကိုကျွန်တော်ဆက်သွားပါတော့ဘာဖြစ်လို့ဒီလိုမျိုးသူက log ကြသွားလဲဆိုရင်ကျွန်တော်ဖွင့်ခဲ့တဲ့အချိန်တုန်းကကျွန်တော် phone number တွေကျွန်တော် confirm မထည့်ခဲ့တာပေါ့နော်အဲ့ဒီတော့ကြောင့်မလို့ဒီလိုမျိုး log ကြသွားဖြစ်ပါတယ်လိုမျိုးလောက်ကျသွားရင်ကျွန်တော်တို့ဘာဖြစ်နိုင်လဲဆိုရင်ကျွန်တော်တို့ရဲ့ TikTok account ပေါ့နော် TikTok account ကကျွန်တော်နောက်ပိုင်းကျွန်တော်ပြန်ဝင်ခြင်းတဲ့ချိန်လေးပေါ့နော်ပြန်ဝင်ခြင်းတဲ့ချိန်လေးပြီးတော့ကျွန်တော်တို့ကဒီ TikTok account ကိုပေါ့နော်ကျွန်တော်တို့က payment ထုတ်ဖို့အတွက် PayPal နဲ့ချိတ်တဲ့အချိန်လေးမှာကျွန်တော်တို့ကကုတ်တွေလိုတာပေါ့နော်တကယ်လို့မိတ်ဆွေကဒီ account ကိုခုနလိုမျိုးဒီတိုင်းပဲကျွန်တော်တို့ပြစ်ထားပြီးတော့ဒီပြန်ပြီးတော့ log ကိုဖြည့်မထားဘူးဆိုရင်ကျွန်တော်တို့က PayPal account နဲ့ချိတ်ပြီးတော့ကျွန်တော်ငွေထုတ်လို့ရမှာမဟုတ်ဘူးပေါ့နော်ဘာလို့ဆိုရင်သူကဒီ PayPal နဲ့ကျွန်တော်တို့ချိတ်တဲ့အချိန်မှာသူက confirm ဒါကိုယ့်ရဲ့ account confirm ဟုတ်မဟုတ်ဆိုတာကိုသူကဒီ mail ကိုကုတ်ပို့ပြီးတော့ကျွန်တော်တို့ confirm လုပ်ခိုင်းတာပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့က next ကိုကျွန်တော်ဆက်သွားမှာပေါ့နော်။ Okay ဒီနေရာမှာကျွန်တော်တို့ဖွင့်ခဲ့တာ US account ဆိုရင်US ပေါ့နော်ဒါကတော့ကျွန်တော်တို့ကဒီနေရာမှာ country code မှာကျတော့ဘာလုပ်လို့ရလဲဆိုရင်ဒီနေရာမှာခြေတာကျွန်တော်တို့ဖွင့်ခဲ့တဲ့နိုင်ငံတွေကိုကျွန်တော်ရွေးကြမလို့တော့ပေါ့နော်ဒီမှာကျွန်တော်တို့မြန်မာမှာဖြစ်တဲ့အတွက်မြန်မာကိုကျွန်တော်ရွေးပေးလိုက်ပေါ့နော်မြန်မာရွေးပြီးတော့ကျွန်တော်မြန်မာဖုန်းနံပါတ်နဲ့ပဲကျွန်တော်တို့ဒီမှာ confirm လုပ်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုးအဆင်ပြေပေါ့နော်ဒီတိုင်းကျွန်တော်တို့သွားရင်လည်းအဆင်ပြေပါတယ်ဒါဆိုရင်ကျွန်တော်ဒီနေရာမှာမြန်မာဖုန်းနံပါတ်ကျွန်တော်ထည့်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဖုန်းနံပါတ်ကျွန်တော်ထည့်ပေးလိုက်ပြီပေါ့နော်ဖုန်းနံပါတ်ထည့်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုရင်တယောက်ကစမ်းကုတ်ဆိုတာလေးကိုကျွန်တော်နှိပ်ပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့စမ်းကုတ်ဆိုတာလေးကျွန်တော်နှိပ်ပြီးလိုက်မယ်ဒါဆိုရင်သူကကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုသူကုတ်ပို့လိုက်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီပို့လိုက်တဲ့ကုတ်နံပါတ်ကိုကျွန်တော်တို့ဒီမှာရိုက်ထည့်လိုက်ပေါ့နော်ရိုက်ထည့်လိုက်ပြီးကျွန်တော်တို့ submit လုပ်လိုက်ပေါ့နော်Okay ဒါဆိုရင်ကျွန်တော်တို့ submit လုပ်လိုက်ချင်ဒီမှာဆိုရင် your account have been unlocked ဆိုပြီးကျွန်တော်ပြသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ခုန log ကြနေတဲ့ account ကဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ unlock ဖြစ်သွားပြီပေါ့နော် Okay ကျွန်တော်တို့ဒီလိုမျိုးပေါ်လာပြီဆိုရင်ဒီ continue ပဲကျွန်တော်ဆက်နေပေါ့နော်ဒါဆိုရင်ကျွန်တော်တို့ account ကပြန်ပြီးတော့ကျွန်တော်တို့သုံးလို့ရသွားမှာဖြစ်တယ် Okay ဒီနေရာမှာဒီနောက်တစ်ဆင့်အနေနဲ့တော့ဗာလဲဆိုရင်ဒီနေရာမှာသူကဒီကျွန်တော်တို့ခုနလိုမျိုးဒီဖုန်းနံပါတ်ကိုကျွန်တော်တို့က confirm code ပို့လို့မရလို့ရှိရင်သူကနောက်တစ်ခုပေါ့နော်ကျွန်တော်တို့ရဲ့ဒီ Gmail account ကိုသူကတစ်ခုထည့်ထည့်ခိုင်းတယ်ပေါ့နော်ဒီလိုလေးကျွန်တော်တို့က Gmail account ထည့်ထည့်ခြင်းနဲ့ဆိုရင်ဒီနေရာမှာalternate email address ဆိုတော့ကျွန်တော်ပါတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ဖုန်းနံပါတ်ထည့်မယ်ဆိုလည်းဒီမှာဖုန်းနံပါတ်ကျွန်တော်နောက်တစ်လုံးပေါ့နော်ကျွန်တော်ထည့်ပြီးထည့်လို့ရတယ်တကယ်လို့မိတ်ဆွေက Gmail ထည့်ခြင်းနဲ့ဆိုရင်ဒီနေရာမှာ Gmail ထည့်ပေးလိုက်ပေါ့နော်တကယ်လို့ Gmail မထည့်ဘူးဆိုရင်သူကဘာဖြစ်လဲဆိုရင်ဒီမှာဆိုရင်သူက skip for now ပေါ့နော် skip for now 70 and days ဆိုတော့ဆိုပြီးသူပြောထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က9ရက်9ရက်လောက်တော့ဒီကောင်ကိုကျွန်တော် skip လုပ်ထားလို့ရတယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာဒီ Gmail ကျွန်တော်တို့ထည့်ပေးရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့အခုကလည်းကျွန်တော်ထည့်ပိုင်းလိုက်ဆင်ပြေတယ်တကယ်လို့မထည့်ချင်ဘူးဆိုရင်လည်းတော့က skip for now နဲ့ကျွန်တော်တို့ဒီလုပ်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ account တွေကိုပြန်ရောက်တော့မှာဖြစ်ပါတယ်ဝိဒါဆိုရင်ကျွန်တော်တို့ yes ကိုနှိပ်ပေးလိုက်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ရဲ့ဒီအောက်လုံမေကောင်ကကျွန်တော်ပြန်သုံးလို့ရပါပြီပေါ့နော်ခုရှိတာကကျွန်တော်တို့ကဖွင့်ခဲ့တော့ကကျွန်တော်တို့ကဒီဂျပန်ဆိုရင်ဂျပန်ပေါ့နော် US ဆို US ဒီ account ကိုဖွင့်ပြီးတော့ဒီလိုဖုန်းနံပါတ်
verify လုပ်တဲ့အခါမှာကျွန်တော်မြန်မာဖုန်းနံပါတ်နဲ့လောက်တာဒီအဆင်ပြေပါမလားပေါ့နော် TikTok ခုနလိုမျိုးပတ်စံထုတ်တဲ့ချိန်လာလို့ချင်းကျွန်တော်တို့ဘာဖြစ်နိုင်လဲဆိုပြီးတော့ကျွန်တော်တွေးပြီးသားရှိရပေါ့နော်ဒါပေမဲ့လောလောဆယ်ထိကျွန်တော်သုံးနေတဲ့ကာလကတော့ဒီတိုင်းပဲပေါ့နော်ကျွန်တော်တို့လုံးဝအဆင်ပြေတယ်ဒီခုနကိုယ့်ရဲ့ account ဟာလေဘာမှမဖြစ်ဘူးเนาะတကယ်လို့ဒီခုနနေရာမှာကျွန်တော်မြန်မာဖုန်းနံပါတ်နဲ့မဟုတ်ဘဲနဲ့မိတ်ဆွေကတခြားဖုန်းနံပါတ်တွေနဲ့ယူလုပ်ရှင်နေဆိုရင်ခုနဂျပန်ဖုန်းနံပါတ်တွေ US ဖုန်းနံပါတ်တွေလုပ်ရှင်နေဆိုရင်ကျွန်တော်တို့ကဒီနေရာမှာSMRC ဆိုပြီးတော့ကျွန်တော်တို့ကရိုက်ရှာလိုက်ပါတော့Okay RSC online ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့ Okay ဒီလိုမျိုးရိုက်လိုက်လို့ရှိရင်ကျွန်တော်တို့ဒီဘာပေါ်လာလဲဘာကြလာလဲဆိုရင်ဒီမှာဆိုရင်ကျွန်တော်တို့က free ကျွန်တော်တို့ကုတ်တွေပေါ့နော် SMS တွေယူလို့ရတဲ့နေရာတွေကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် US ဆိုရင်ကျွန်တော်တို့ဒီမှာဒီ US ဖုန်းနံပါတ်ကိုကျွန်တော်တို့က copy လိုက်ပေါ့နော် copy လို့ရှိရင်ခုနကကျွန်တော်တို့ဒီဖုန်းနံပါတ်ထည့်တဲ့နေရာမှာ US ကိုရွေးပြီးတော့ကျွန်တော်တို့ကဒီဖုန်းနံပါတ်ကိုထည့်ပေးလိုက်လို့ရှိရင်သူကဒီဖုန်းနံပါတ်ကိုသူကကုတ်ပို့ပေးလေးပေါ့နော်ဒါပေမဲ့ဒီနေရာမှာတစ်ခုရှိတာကဒီမှာဆိုရင်သူဒါခုမှယူထားတဲ့ကုတ်တွေပေါ့နော်ဒီနေရာမှာတစ်ခုရှိတာကဘာလဲဆိုရင်ကျွန်တော်တို့ဒီဖုန်းနံပါတ်တွေကသုံးတဲ့လူကကျွန်တော်တို့တောက်ထားမှာเนาะတစ်ခါဘာလုံးတွေမှာသုံးနိုင်ဖြစ်တတ်တယ်တစ်ခါလေးမှာသူကသုံးပြီးသားအရာတွေလည်းဖြစ်နေနိုင်တယ်ပေါ့နော်ကုတ်တွေကလည်းဒီတခြားလူကယူပြီးသားတွေလည်းဖြစ်နေတယ်ပေါ့နော်အဲ့အတွက်ဒီလိုမျိုးဖုန်းနံပါတ်တွေကျွန်တော်တို့ကတစ်လုံးမရရင်တော့တစ်လုံးပေါ့နော်ဒီမှာဆိုရင်နိုင်ငံတွေအများကြီးရှိရပေါ့နော်ဒါမျိုးရင်းနဲ့ကျွန်တော်တို့ကဒီကုတ်တွေကို receive လုပ်ပြရမှာဖြစ်ပါတယ်ရှေ့ဗီဒီယိုတွေမှာတော့ကျွန်တော်ကဒီ TikTok ဂျပန်အကောင့်ဘယ်လိုဖွင့်ရမလဲဆိုတာလည်းကျွန်တော်တင်ပြထားခဲ့တယ်ပြီးတော့ TikTok အကောင့်မို့လည်းရှောက်ကိုလည်းဘယ်လိုမျိုးရှောက်မလဲဆိုတာကျွန်တော်တင်ပြထားခဲ့ပါတယ်အဲ့အတွက်မိတ်ဆွေကခုနလိုမျိုး TikTok ကနေပြီးတော့ပတ်စံကျွန်တော်ရှာကျင်နေဆိုရင်ဒီဗီဒီယိုလေးတွေကြည့်ပြီးတော့ဒီခုနလိုမျိုးအောက်လွတ်မီကျွန်တော်တို့ကသုံးမရပဲနဲ့ဒီလိုမျိုးလောက်ကျသွားမယ်ဆိုရင်လည်းအခုကျွန်တော်ပြောတဲ့နည်းလမ်းလေးကိုသုံးပြီးတော့မိတ်ဆွေနဲ့ unlock ပြန်လုပ်ပေးလို့ရပါတယ်မိတ်ဆွေလိုဗီဒီယိုလေးကိုဆက်စားရတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်